ာအမျိုးသမီးတပ်ပုံဝါသနာရှင်35ဦးသူပေါင်းပြသတဲ့ The Ladies and Light လို့အမည်ပေးထားတဲ့ဒုတိယအကြိမ်အဖွဲ့လိုက်တပ်ပုံပြပွဲကို JT21 Media ကတင်ဆက်လိုက်ရပါတယ်မတော်မိနစ်တည်းရလေမိနစ်တည်းရပထမအဆုံးအချိန်ကျင်းပခဲ့ပါတယ်ကျင်းပခဲ့ပြီမဲ့အဲ့ကျင်းပတဲ့အချိန်တွေကစပြီးတော့နှစ်တိုင်းကျင်းပနိုင်အောင်ကြိုးစားမယ်ဆိုပြီးတော့စီစဉ်ခဲ့တာပါအမတို့တွေပြီးခဲ့တဲ့နှစ်တုန်းကကြတော့ပထမအဆုံးအချိန်မှာရခိုင်ဒေသအတွက်လှူကြမယ်ဆိုတော့စီစဉ်လိုက်တဲ့အခါမှာတို့တွေဒီတိုင်းမလှူချင်ဘူးဆိုပြီးတော့ဓာတ်ပုံတွေရောင်းပြီးတော့ပြကန်းလေးလုပ်ပြီးတော့မှလှူကြမယ်အဲ့ရတဲ့ငွေရဲ့50ရခိုင်လုံးကိုလှူမယ်ဆိုပြီးတော့အားလုံးသုံးပြတ်ပြီးတော့မတို့စခဲ့ရပါ။ဒီခုပြပွဲမှာတော့မြန်မာနိုင်ငံဒေသစုံမှရှုခင်းများတိုင်းရင်းသားမျိုးနွယ်စုများကိုယ်ပွယ်ယဉ်ကျေးမှုများယဉ်ကျေးမှုဓလေ့ထုံးတမ်းများကိုအမျိုးသမီးဓာတ်ပုံဝါသနာရှင်များကဖန်တီးမှုအမျိုးမျိုးနဲ့ပေါင်းဆက်ရိုက်ကူးထားတဲ့ဓာတ်ပုံပေါင်း90ကျော်ကိုရှိရှိပေးရပါတယ်။အမတို့ဒီနှစ်မှာတော့ဓာတ်ပုံဝါသနာရှင်အမျိုးသမီးဓာတ်ပုံဝါသနာရှင်ပေါင်း35ရောက်ပါဝင်ပါတယ်ပုံမောင်းကတော့90ကျော်ပါတယ်အမတို့တွေဒီအခွဲလေးကိုစပြီးတော့ဒီဆောင်ထဲကရွေချက်တွေရှိပါတယ်အဲ့ဒီကအဓိကထင်ရှားတဲ့ဟာကတော့အမတို့အမျိုးသမီးတွေအချင်းချင်းအမျိုးသမီးဝါသနာရှင်တွေအချင်းချင်းပေါ့နော်အရင်ဟိုဟိုဟာတိုက်တိုင်းမင်းမင်းနဲ့ရင်းနှီးနဲ့ပညာတွေဖလှယ်ပြီးတော့ပြုလုပ်နိုင်တယ်အခုတွေ့ပြီးတော့တွေ့အခုလိုမျိုးတွေ့ဆုံမှာအမတို့ကပြုလုပ်နိုင်တာလေအဝေးရနေဆိုမလုံးနိုင်ဘူးပြီးတော့နောက်အဓိကဒီဓာတ်ပုံဝါသနာရှင်တွေဆိုတာနယ်တွေမှာလည်းရှိတယ်နယ်တွေကလူတွေကိုလည်းအမတို့တွေဖိတ်ခေါ်ပါတယ်နယ်ကလူတွေမလုံးနိုင်တဲ့လူတွေဟိုဓာတ်ပုံတော့ရိုက်တယ်ဒါပေမဲ့ဒီပြပွဲတွေမလုံးနိုင်ရင်လည်းအမတို့အဖွဲ့ကနေဖိတ်ခေါ်တယ်ပါကျင်တဲ့လူတွေကြရင်ဘယ်ဝိဘယ်မြ fees တွေခတ်တတ်မှလိုက်ပြီးတော့အမတို့တွေစုစည်းပြီးတော့လုပ်ပေးတာပါရှင်များသောအဖြစ်အမတို့စီနီယာတွေနဲ့တွေ့ကြတာများပါတယ်။ဟိုအမဆိုလို့ရှိရင်မြန်မာနိုင်ငံတပ်ပုံအသင်းရဲ့အသင်းဝင်များသောအဖြစ်လည်းဒီအမျိုးသမီးအဖွဲ့တွေထဲမှာလည်းများသောအဖြစ်မြန်မာနိုင်ငံတပ်ပုံအသင်းဝင်တွေကြီးပဲ။အဲ့ကြတော့ trip တွေနဲ့တွေ့တာများတယ်။မြန်မာနိုင်ငံတပ်ပုံအသင်းရဲ့လက်အောက်ကနေ trip တွေနဲ့တွေ့တာများတယ်။အဲ့ကြတော့သူတို့တွေသတ်မှတ်ထားပြီးတဲ့ကတ်တွေနဲ့တွေ့တော့ဘာမှသိတော့ပြဿနာအကြီးအကျယ်မရှိဘူး။သို့ပေမဲ့လည်းပဲတစ်ခါတည်းကြရင်လည်းကြုံတွေ့ရပါတယ်။ဟိုဟာအချိန်မီမရောက်နိုင်တာတို့ဟိုဟာကိုကအချိန်မီမရောက်ဘဲနဲ့ကားပေါ်နေကြံရင်ခဲ့တာတို့ရှိတဲ့ကားတဲ့နောက်ကနေလိုက်ရတာတို့ဟိုကိုကဒီမှာမူကဝင်နေပြီဟိုအချိန်ကဟိုအမတို့မှာအချိန်နေရှိတယ် Golden Hour Blue Hour တွေရှိတော့အဲ့ဟာတွေစောင့်ရင်းနဲ့ဒီခါလေးကားလွတ်သွားရင်နောက်ကနေဆိုင်ကနေအပြေးလိုက်ရတာတွေပါပဲအဲ့လိုမျိုးတွေအမှတ်တရတယ်အများကြီးပါပဲပထမအကြိမ်တုန်းကလည်းပြောခဲ့ပါဗျာဒုတိယအကြိမ်မြောက်ကကြတော့အမတို့တွေပထမအကြိမ်တုန်းကကြုံတွေ့ခဲ့ရတဲ့အားနည်းချက်တွေအကုန်လုံးကိုလည်းပြန်ပြင်ပြီးဒုတိယနှစ်မှာဒီစူးစမ်းပြီးတော့အစွမ်းကုန်စူးစမ်းထားပါဗျာအပေးကြပါအောင်လို့လည်းဖိတ်ခေါ်ပါဗျာနောက်ပြီးတော့နောက်နှစ်တွေမှာလည်းအမတို့အဖွဲ့နှစ်တိုင်းလုံးနိုင်မှုစူးစမ်းပါဗျာဒီထက်ဒီနှစ်ရဲ့အားနည်းချက်တွေကိုပြန်ပြီးပြုပြင်ပြီးတော့နောက်နှစ်တွေမှာလည်းဆက်ပြီးတော့ပြုလုပ်သွားမှာပါပြီးတော့နောက်တော့အနေနဲ့အရေးအမှရှိတဲ့ဓာတ်ပုံဝါသနာရှင်အပေါင်းတို့လည်းအမားတို့အဖွဲ့ကို join လို့ရပါတယ်အမားတို့ဒီ online မှာလည်း The Ladies and Light page နဲ့အမားတို့အကုန်လုံးကို welcome ပါကြိုဆိုပါတယ်
အမျိုးသမီးဓာတ်ပုံဝါဒနာရှင်များစုစည်းပြီးအမျိုးသမီးတွေရဲ့စွမ်းဆောင်နိုင်မှုတွေကိုခန်းစားတင်ပြထားတဲ့အခုပြပွဲကိုတော့အောင်ဆန်းခွဲမြောက်ဘက်တန်းမှာရှိတဲ့ OK Art Gallery မှာဇူလိုင်လ15ရက်မှ18ရက်နေ့အထိပြသခဲ့ပါရှင်။